ပေါင်းနဲ့ပြည့်ဝတဲ့ဧပြီလ17ရက်ကိုရောက်ရှိလာပါပြီ။ဒါကြောင့်မလို့ယနေ့ကျွန်တော်တို့နာနေရဟုအဖြစ်ဝိညာဉ်ခွန်အားမယူမီအားလုံးတန်ရှင်သောဝိညာဉ်တော်ခိတ္တခဏခေါ်ဖိတ်ကြပါစို့။မေတ္တာရှင်ဖတ်ဖျားယနေ့ကိုတော်ဖျားထာမသာသမီးတို့တိုးဝင်ချီးကပ်ကြပါတယ်။နောင်တနှလုံးသားနဲ့တိုးဝင်ချီးကပ်ပြီးတော့အပြည့်အားနဲ့ကြမြောက်ဖြစ်လို့ဖြစ်ရှင်ပြီးယနေ့တနေ့တာအတွက်ကိုတော်ဖျားသာသမီးတို့အပေါ်၌ကြွယ်ဝစွာသောကောင်းကြီးမင်္ဂလာများကိုဆက်လက်သွန်းလုံးချပေးတော်မူပါ။ယနေ့ကြားနာမယ့်နှုတ်ကပတ်တော်အားဖြင့်လည်းအားလုံးဝိညာဉ်ခွန်အားအပြည့်အဝရရှိနိုင်ကြပါမည်ကြောင့်ဒီချိန်နာယူကိုတော်ဖျားထံ၌ဆက်ကဆုတောင်းတဲ့အခါမှာခရစ်တော်ယေရှု၏မဟာနာမတော်မြတ်ကိုအမိပြု၍အလွန်ယိုသေးလေးမြတ်ခြင်းများစွာဖြင့်တောင်းလျှောက်လျက်ဆက်ကအနံ့ကြပါ၏။အာမင်။ဒီနေ့ဧပြီလ17ရက်နေ့မှာဆိုရင်တော့ကျွန်တော်တို့ကြားရမယ့်ခေါင်းစဉ်ကတော့လူသားတွေကလူတယောက်ဖြစ်တဲ့အာဂသအကြောင်းပဲဖြစ်ပါတယ်မိတ်ဆွေတို့။အထူးသဖြင့်ယောရှုမတ်စာအခန်းကြီး15အငယ်18မှာဘလို့တွေ့ရလဲဆိုတော့ထိုမိမသည်ခီးသွွားရောခါလေတကွက်ကိုအဖ၌တောင်းချင်းကလင်းနှစ်တိုင်မြင်ပြီးမှမြဲပေါ်ကဆင်းလေ၏အဖကလည်းကအဘယ်အလိုရှိသနည်းဟုမေးလျင်ဒီနေ့အထူးသဖြင့်ဒီမှာအာဂသအကြောင်းကိုကျွန်တော်တို့လေ့လာတဲ့အခါမှာအထူးသဖြင့်ဒီကိယယသီဖာမြို့ကိုသူရဲ့ဖခင်ကလည်းကသွားတိုက်နိုင်တဲ့ပုံကိုယ်သူရဲ့သမီးအာဂသနဲ့ပေးစားမယ်လို့သူဟာအမိန့်ထုတ်ပြန်လိုက်တဲ့အခါမှာကြီးညာလိုက်တဲ့အခါမှာအားလုံးသိတဲ့အတိုင်းပဲเนาะဩတန်ရေလားဆိုတဲ့ပုံကသွားတက်တိုက်တယ်တောင်ပေါ်မြို့လေးတစ်မြို့ကိုအဲ့လိုတက်တိုက်တဲ့အခါမှာနောက်ဆုံးအောင်မြင်သွားတယ်စစ်နိုင်သွားတယ်ဒါနဲ့ကာလက်ကတော့သူရဲ့ဂတိအတိုင်းပဲသူရဲ့သမီးနဲ့ပေးစားလိုက်ရတယ်အဲ့ဒီနေရာမှာအာဂသဆိုလို့ရှိရင်လည်းစိတ်လှူရှားမှာပဲကျွန်တော်စဉ်းစားကြည့်เนาะသူ့အနေနဲ့သူ့နဲ့လက်ထပ်ထိမ်းများမဲ့ယောက်ျားဆိုလို့ရှိရင်เนาะတကယ်ရဲစွမ်းတက်တည်နဲ့ပြေးွားတဲ့ယောက်ျားဖရာတရားနဲ့ပြေးွားတဲ့ယောက်ျားတယောက်ဖြစ်တယ်သူ့ဘက်ပိုင်းရအောင်ပြန်လေ့လာကြည့်တဲ့အခါမှာအာဂသဇနီးတဲ့တယောက်အနေနဲ့ဇနီးတဲ့ရဲ့တာဝန်ဝတ္တရားတွေကိုလည်းကြည်ပြွန်ခဲ့တယ်ဆိုတာနှုတ်ကပတ်ကျမ်းစာထဲမှာပေါ်ပြထားပါတယ်မိတ်ဆွေတို့เนาะသူရဲ့ခင်မုန်းတဲ့အတွက်သူကအကောင်းဆုံးအသက်ရှင်သွားခဲ့တာတွေ့ရတယ်ဒီနေ့မိဘများအနေနဲ့ကတော့သားသမီးတွေကိုအကောင်းဆုံးဖြစ်စေချင်တာပဲเนาะကာလက်အနေနဲ့သူရဲ့သမီးအတွက်အကောင်းဆုံးဖြစ်စေချင်သလိုဒီနေ့ကျွန်တော်တို့မိဘတွေဟာဆိုလို့ရှိရင်လည်းသားသမီးတွေအပေါ်မှာစင်စည်းပြီးတော့မြင်းရံစေချင်ကြတာပဲเนาะစင်နှင်းပြီးတော့မြင်းကန်တာတော့ဘယ်သူမှမလိုချင်ဘူးဒါကြောင့်မလို့ဒီနေ့မှဆိုရှင်ကျွန်တော်မိဘများရောကာလက်ကဲ့သို့စွန့်စားမှုမျိုးတခါတရံကျွန်တော်စမ်းသပ်ဘူးရင်လားเนาะဒီနေရာမှာတော့သားသမီးတွေကနေပြီးတော့သူ့ရဲ့သမီးကာလက်ရဲ့သမီးအာဂသဆိုလို့ရှိရင်เนาะယောရှုမတ်စာခန်းကြီး15အငယ်18မှာဆိုရှင်သူ့ရဲ့ခင်မွန်းတဲ့နဲ့သူ့ရဲ့ဖခင်နဲ့ခီးသွွားနေတဲ့အခါမှာလမ်းမှာခင်မွန်းတဲ့ဩတန်ရီလာနဲ့တိုင်ပင်ပြီးတော့ဖခင်ထာမှာသူကလက်တကွက်ကိုတောင်းဆိုခဲ့ပါတယ်စဉ်းစားကြည့်ပါအဲ့ဒီခေတ်အဲ့ဒီကာလတုန်းကဆိုရှင်သူ့ရဲ့ထုတ်ထားတဲ့ဥပဒေစည်းမျဉ်းနေမှာဆိုရှင်သမီးတွေဟာဆိုရှင်သူ့ရဲ့ဖခင်ကိုနော်သူ့ရဲ့မိဘများထာမှာအမွေဥစ္စာတောင်းခွန်ခွင့်လုံးဝမရှိပါဘူးဒါသူ့ရဲ့ဥပဒေပဲဖြစ်ပါတယ်ဒါပေမဲ့လို့ရဲရင်နဲ့စိတ်ဓာတ်နဲ့အာဂသာဆိုရှင်သူ့ရဲ့ဖခင်ထာမှာဆိုရှင်သူဟာတောင်းဆိုမှုကိုပြုလုပ်ခဲ့ပါတယ်။ယောရှုမတ်စာခန်းကြီး15အငယ်19မှာဆိုရှင်ဘလို့ဖော်ပြထားလဲဆိုတော့သမီးကကောင်းကြီးပေးစေခြင်းမာဤကိုတော်ဒီတောင်မျက်နှာရက်ကိုပေးပါပြီ။စမ်းရည်တွင်ရက်ကိုလည်းပေးတော်မူပါအောင်ဟုတောင်းသည့်အတိုင်းအဖသည်အသက်စမ်းရည်တွင်အောက်စမ်းရည်တွင်တို့ကိုအဖသည်အထက်စမ်းရည်တွင်အောက်စမ်းရည်တွင်တို့ကိုပေးလေ၏တဲ့။တောင်းဆိုပါလေသမီးအာဂသဆိုရင်သူဖခင်ကာလက်ထံမှာအဖေကျမကိုကောင်းကြီးပေးပါဘာကောင်းကြီးပေးရမလဲเนาะတောင်မျက်နှာအရက်ကိုတော့အဖေပေးပြီကျမကိုဒ
ဒါပေမဲ့လို့စမ်းရည်တွင်းနေပေါ်များတဲ့အရက်ကိုလည်းပြေးပါအောင်တောင်းလိုက်တဲ့အခါမှာဖခင်ကလက်ရဆိုလို့ရှိရင်အထက်စမ်းရည်တွင်းရောအောက်စမ်းရည်တွင်းရောအကုန်လုံးသူ့ရဲ့သမီးသူတို့မိသားစုကိုအမွေဥစ္စာအနေနဲ့ပြေးလိုက်တာတွေ့ရပါတယ်အဲ့ဒီချိန်မှာစဉ်းစားကြည့်ပါကလက်ရဆိုလို့ရှိရင်ပြုံးနေမှာပဲနော်လူမှုရေးစည်းကမ်းစည်းမျဉ်းနေရဆိုလို့ရှိရင်အဲ့ဒီအရာတွေထက်သူ့ရဲ့သမီးကိုသူကချစ်တဲ့မေတ္တာပို့နေတာကိုဒါကြောင့်မလို့ဒီနေ့ကျွန်တော်တို့အတွက်သင်ခန်းစာကတော့ဘယ်လိုယူမလဲဆိုတော့သင်ခန်းစာရှိပါတယ်เนาะဒီနေ့ကျွန်တော်တို့အသက်တာမှာအရေးကြီးတဲ့အရာနဲ့เนาะတာမန်လူမှုရေးစည်းမျဉ်းတွေကိုကျွန်တော်တို့ပိုင်းခြားခွဲခြားနိုင်တဲ့ဉာဏ်ပညာလိုအပ်ပါတယ်เนาะကာလက်ကဒီမှာဆိုရှင်သူကောင်းကောင်းပိုင်းခြားနိုင်ခဲ့တယ်အရေးကြီးတဲ့အရာပါလဲเนาะသူ့ရဲ့သားတွေသမီးတွေအတွက်နောက်ပြီးတော့တာမန်လူမှုရေးစည်းမျဉ်းစည်းကမ်းနေရာဘလို့အရေးကြီးပြီးတော့ဘယ်အချိန်မှဆိုရှင်ကျွန်တော်အနေနဲ့အရေးကြီးမကြီးဆိုတာပိုင်းခြားသိတတ်တဲ့ဉာဏ်ပညာကိုဒီနေ့ကျွန်တော်တို့အားလုံးပါဆိုရှင်ဘုရားရှင်ထံမှာတောင်းခံမှုအရေးကြီးပါတယ်အဲ့လိုတောင်းခံမယ်ဆိုရင်ကာလက်ကိုဘုရားရှင်ဟာဉာဏ်ပညာပေးသလိုဒီနေ့ကျွန်တော်တို့မိဘရှင်တွေကိုလည်းဉာဏ်ပညာပေးမယ်သားသမီးတွေကိုလည်းဉာဏ်ပညာပေးမှာဖြစ်ပါတယ်ဒါကြောင့်မို့အားလုံးဒီနေ့ဘုရားရှင်ထံမှာဒီအကောင်းအဆိုးကိုပိုင်းခြားသိတတ်တဲ့ဉာဏ်ပညာကိုအရောက်တိုင်းတောင်းခံပြီးတော့လိုအပ်တဲ့ကောင်းကြီးမင်္ဂလာအဖျားပြားကိုခံစားရရှိနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သရင်ဤကုန်ချိုးလိုက်ပါလေအရောက်စီတိုင်းပေါ်မှာဘုရားရှင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာများတွန်းအောင်ချပေးပါစေအာမင်